ตีนมีชาบีเปียเนาะกูจั่วบ่ป่ะกูจั่วมูรินซาบ่ปี่ดีบุล่ะโหลเฮาเดี๋ยวเปียกูจั่วมูรินซาบ่ปี่ดีกูอยู่เมย์ซอยเนาะล้วยล่ะไปมาย่าเมย์เปียเนาะอยู่มาบ่ละแม่นี่สิละๆบันสลิปปูไล่เปียเนาะอยู่เมย์ซอยเนาะ กูเสียเนเน่หลอกเผยไปบ่กูเสียหลอกเผยจ้ะติโลละอ่าเอาหลอกเผยอ่ะนี่เผยอ่ะเอ้ยยูทาบี้หมูล่ะอ่าเช็ดจี้ล่ะอ่ามาเปล่าเลยอ๋อล่ะอ๋อฮะเฮ้ไปจี้ดอกนะบ่ละแม่ชาบี้เปียป่วยพี่งาติยาบ่เลยครับเนี่ย ยูเชมาเลยนะกูก็ซาบิตีตัวบาเลยฮะโหละเมียนก็ชิญสุไลปี้เนี่ยเปลี่ยนไปได้ป่วยปี้อ่ะเดี๋ยวตั้วจิได้บาดิมาอะเนี่ยบลูป่าเลยนี่เลยจี้เดียวนึกว่าลงถั่วบาเลยเอ้เป้นซาบุละเลยจ้ะโอ้ยๆๆๆๆอาชีพอันนี้ปานาเลยโอเค ไปบอลแล้วกันเนาะยามแล้วเนี่ยคงก็ขึ้นนี่เดี๋ยวมันอยู่แล้วเอ้ยอยู่มาแบงค์เต็มเลยกางเอาไปบอลเอาแทบไม่ได้ไปบอลอยู่มาโอเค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 โอ
မားမှာကြော်လို့ပါမသားတယ်မျိုးခဏကတည်းကကြီးပွဲပြူနိုင်တယ်ပြူနိုင်သွားတယ်တည်းပဲမုန်းမကြည့်မိပါဘူးသွားမယ်လို့ဟုံးလို့အေးဆွဲပါဟာဝေးသွားပါလေဝေးသွားပါလေမဆက်သွားဖုံးလို့ဘောလုံးမြိုင်ဘက်ကတထောင်ယူမယ်ရလားတဲ့မတည်သေးပါဘူးကိုပကင်ဘေးကျေးလုံးနေပါတယ်မစင်ကြမှာစားတပ်ဖို့ပါမစင်ပါဘူးဘေးပေါ်လာတာဘောနာမှာเฮ้ยไปกันมาดิพี่เสดานะพี่จะมาหมดเงิน5000ยังเนี่ยหมดเงิน5000พี่จะมาหมดเงิน4000จีหมดเงิน1000ကဲကျော်မော်လမြိုင်ဘက်ကြီးတွေပြန်ထွက်ပြီဗျာနော်ဘိုင်းသာဘက်ကလိုချင်တဲ့ညီကိုတွေကတော့ဆက်သွယ်လာလို့ရပါပြီနော်ဝေးဝေးကျွန်တော်ကအလိုကြီးတွေပါတယ်ကိုင်မထားဘူးပေါ်စီတက်လာတဲ့ဟိုဘက်ဒီဘက်အလိုမျှပေးတယ်ကိုင်ရောကိုင်ရောဟုတ်ချိန်မှာဆိုရင်ရတော့မော်လမြိုင်ဘက်ကကြေးတွေထွက်နေပါတယ်လေပဲတောင်းနဲ့တိုင်းတရားယူမဲ့လူတွေကိုပကင်းကြီးလာခဲ့ပါဟုတ်ကဲ့မော်လမြိုင်ကကြေးတက်နေတယ်ကိုကြီးဆယ်ကိုပြီကွာဆယ်ကိုဆယ်ကိုပြီဆယ်ကိုอิชูไลท์อะมาเนี่ย CCTV กามาเนี่ยตะแมตายมามีမျိုးเนี่ยมามีฮ่าๆတော့ပဲညှိလိုက်ပါတော့แกကျွန်တော်တော့ไลฟ์ပဲလွှင့်လိုက်တော့မယ်ဗျာเนาะကိုယ့်ရကျွန်တော်တို့ជីရတော့လောလောတဲ့အချမ်းဆောင်တက်နေနေဗျာမော်လမြိုင်ပဲတက်နေပါတယ်เนาะအဲ့အတွက်ကြောင့်ကျွန်တော်တို့ไลฟ์ကိုပဲလောလောတဲ့လွှင့်လိုက်မယ်ဗျာเนาะแกအမှတ်ကတော့ကျွန်တော်တို့တူးလက်ပါเนาะကျွန်တော်တို့တူးလက်မှာကျွန်တော်မော်လမြိုင်16ရှိပါတယ်တဲ့ဗျာနော်မိသွားတယ်ထွေးငယ်ပြန်မိတယ်ចောင်းသားកောင်းកောင်းပြန်มาနေတာပြီးဝနာកောင်းပါတယ်ကွဲရတော့ကဲအဲ့ဒီလိုကိုမြိုင်လာမှဗျပွဲဆိုတာကတော့ကျွန်တော်တို့เนาะနှွဲเสียကောင်းတဲ့ပွဲမျိုးတွေမှာကောင်းပါတယ်ဗျာနော်ကျွန်တော်တို့
ကောင်းကောင်းချုပ်ကတော့ဝေးသွားခဲ့ပြန်ပြီပြန်တော့မနက်ဖန်တေပွဲလွှင့်မှာလားတဲ့မနက်ဖန်တေပွဲကျွန်တော်သွားနိုင်မသွားနိုင်တစ်ချက်လောလောဆယ်တော့စဉ်းစားနေတော့မယ်ပြန်တော့ငါရဲတဲ့ဘကင်ရဲတဲ့ကိုဟဟရဲတဲ့မော်လမြိုင်သုံးနဲ့စောမယ်တော်ဆိုးနေပြီမိုးဒီတဲ့ဘန်ကပ်ပို့ပေးပါဟိုင်းထားလိုက်ပါညီရေနော်စကိုင်းစကိုင်းကိုဟိုင်းလိုက်ပါကိုပို့ပေးလိုက်မယ်နော်ကဲကျွန်တော်တို့လိုင်းသားကျောင်းသားဘက်ကနေပြီးတော့ဒါဘေးကြီးကစားခြင်းနဲ့ညီကိုတွေဆိုရင်တော့ဆက်သွယ်လာပေးပါနော်ကျန်တဲ့တော်တော်တယ်တော့မော်လမြိုင်ဘက်ကကြီးရတချမ်းဆောင်ကိုတက်နေတယ်ဗျာနော်ကျွန်တော်တို့ဝေးအဲ့ဒါကလည်းညင်းနေတယ်ကလည်းညင်းသားမင်းစိတ်ရတယ်အဲ့ဒါကလည်းကဲကျောင်းမော်လမြိုင်ကတော့19,000ပေါက်နေတယ်ဘယ်သူတွေလဲတဲ့ညီလေးဒီဘက်ကတော့မော်လမြိုင်သုံးမှာကိုကြွက်ကြံချောင်းထွေးငယ်ပဲဖြစ်ပါတယ်နော်ဟိုဘကွင်းကနေရာယူနေတာကတော့ကျွန်တော်တို့ကစားနေတာတော့ကောင်းကောင်းဝနလိုင်းသားအကြောင်းစားပဲဖြစ်ပါတယ်ဗျာကောင်းလုံးနေဗျာနော်ပရိသတ်တွေကလည်းသူပရိသတ်ကိုပရိသတ်အားပေးမှုကတော့တကယ်ကိုပြင်းထန်နေဗျာနော်ကျွန်တော်ဒီမှာဖက်ကူအွန်နေပါကဲကျွန်တော်တို့19တွေရှိပါတယ်တဲ့နော်ကျွန်တော်တို့19ကိုပကင်းနဲ့ယူတဲ့ဘက်ကယူမယ်တဲ့အာကိုမင်းကိုမနောက်ပါနဲ့နော်ဟယ်လိုကိုကြီးကဲဝေးသွားခဲ့ပြီဗျာနော်ဟယ်လိုကိုကြီးပြောပါဟုတ်ရပါတယ်ဗျာအလိုက်သားဘယ်လောက်ယူဖို့လဲမသိဟုတ်ကဲ့ရပြီကိုကြီးเนาะရပြီเนาะအမှတ်လဲဟုတ်ကဲ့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 ဟုတ်ဟုတ်ကဲ့ဗျာဟုတ်ရတယ်ရတယ်ဟုတ်ကဲ့ဟုတ်တောင်းတာကောင်းပါတယ်ကဲလှိုင်းသားအကြောင်းသားတို့ကတော့ကြေးထွက်လို့ကတော့အတိရတိုင်းပဲသွေးထွက်အောင်ယုံနေလှိုင်းသားရဗျာเนาะကျွန်တော်တို့ကြေးထွက်ရင်ဘေးကပ်မနေတော့ဘူးဗျာเนาะကျွန်တော်တို့ဟုတ်ကဲ့ပါဒီဟုတ်ဟိုဒီဘက်ကလည်းကွာပါလားဟုတ်ကဲ့ကျွေးတိုင်းနော်ဦးစားအဲ့ဒါပြောပြီဘောဒီဘယ်လောက်ယူဖို့လဲဘောဒီဘယ်အကြိုက်လဲဆက်တာပြောပြီဦးစားဘယ်လောက်ပေါ့အမေတို့လည်းပြောတယ်ဒီလေးဆိုတက်လီလောက်ယူပြီဘယ်ရလဲဟုတ်ပါပြီကောင်းပါနားလေးနော်ဟုတ်ရောင်းရဲကားလေးကားလေးတွေပေါ်လာကြရှူမို့လေတူတာတော့မလာဘူးလားမလာပါဘူးပြန်နော်ဟုတ်ပါစီနောက်ထပ်ထည့်ရတယ်ထည့်ပြရမယ်ဟုတ်ကဲ့ပါစီဟုတ်ရေးရရှိတယ်လာပါဟေးဟောနေပါညာရင်တူလိုက်တယ်ကိုလာနာထည့်မထည့်ထူတောင်းလေရပြီထူတောင်းလေလက်လက်ပဲကိုထူတောင်းပေးတယ်လားထူတောင်းပါဟေးဟိုးဟောင်းဆောင်ကလေးဘယ်ဝနာရဲ့ဘလို့မိသွားခဲ့တယ်ဗျာနော်ကျွန်တော်တို့ဆိုင်ကိုပေးလားဆိုင်ကိုပေးလားဆိုင်ကိုပေးလားဆိုင်ကိုပေးအောက်ကုန်းမယ်ဆိုင်ကိုပေးလားပြီပြီရပါလူပြီဆိုင်ကိုပေးပြီပြီကျန်ချောင်းကောင်းပါတယ်ကဲကျွန်တော်နားလည်ပြီဗျာကျွန်တော်တို့မှာ comment လေးတွေတစ်ချက်မှမဖတ်မိဘူးဆိုတော့เนาะပရိသတ်တွေတစ်ချက်လောက်နားလည်ပြီပါเนาะကျွန်တော် comment လေးတွေမဖြေလိုက်မိတဲ့အတွက်ကျွန်တော်နားလည်ပြီပါเนาะအေးလို့900ပေးမယ်ဟုတ်ပါဘူး။ဘုကကလေးခေါ်လာ။ဟမ်။ကလေးတွေနဲ့ပေါင်းအောင်လား။ဟုတ်ကဲ့။ကလေးတွေနဲ့ပေါင်း။ကိုယ်သာမဟုတ်ဘူး။မှတ်တော့တော့။တိုင်းတိုင်းရောတေဘယ်တော့ရှိနေတယ်။ဒါပေမဲ့ပြတ်မရှိဘူး။ဘယ်ပဲမယူပါဆက်ကိုကြောင်းယူမယ်မှတ်တာနေလို့။ကိုယ်ကိုယ်တမပေါ်လဲတပဲ။ဟုတ်ကဲ့။ဟယ်လိုကိုကြီး။ဟုတ်ကော။ကျွန်တော်ပို့ထားတာကိုကြီးကိုကြီးစီရော။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြည့်လိုက်မယ်နော်။အမကလာရာကြီးနေဘယ်တော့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 ဟာမီနော်ဟာမီနော်နေဘယ်တော့ကေးအဲ့ဘုဒ္ဓဘုဒ္ဓရောကျနော်ရာမတော့နော်ဟုတ်ဟောပါအဲ့ကြမဝကျဲတော့ထူတောင်းလေပတ်စလေးတောင်းလေဦးစားပါပါ
哦，都卡呗，我过去走路吧。哎，你单反转了？赵斌，赵斌，赵斌。没有嘛，那个没有嘛。速到，速到，速到！没嘛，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 有嘛。哎 ，hello， 你那边？有哇。小姨，你那卖不了了。小月，嗯 ，the real 呗，你。讲哪把了？这个男的没有了。哪里上了你？乖乖要你。好嘛你。不看。Hello。好给表吧别。Three O 吧别别喏。来大家讲那个笑的，哎，好给 MC Ray 喏。来大家笑。老老子的，故意接啊！看你的钱了，有啊了，看那边，我录零来，录零来接了，打那把给他扣上面喏，录名片。OK。好。哎，好个彪吧，彪。张大伯那边这边没接，接。那三年那当那啥。阿妈个，今朝路 four three 片多一点喏。Hello， 宝弟。好。伢佬，张大这边的话边，说实话，毛了面的的，不得看张大边的。你有今朝没接没？毛了面，把个宝弟掉不？好了，别有了。哦，阿拉做的多面呢，一百包子呀。啊，该回多少遍没遍？哎，包子没压了都。姐，找小点瓜皮，来大爷，我没干别的。好好包子好，阿老白说那里包子嘞，奶奶把妈那妈毛的烧了来呀。哎，都烧了，当脚那边来呀。嗯，都是包来讲呢，都是的。哎，你的尖椒我就没做，蛮嫩你的，你的呢？没有的呢，变生了来，蛮上来呢。给，就是我们搞到 five three 吧，变呢？哦，嫩。好好，好好，过去。好。下来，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 木子。下来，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 给，买个了派的礼吧，那边喏，尖椒，好嘛的。尖椒，有点肉干，哪有个尖？哦对，我叫不要来带嘛，那边喏。给，就那买瓜的，就那买栗的，得吃派那边，来个得吃路边的，喏，就那种。啊，就老的咯。啊，买个瓜的，就那尼姑肉嘞，就蛮好对的喏。来叫。哎，我要继续了，要亲自来，我初步接触这么那边喏，就那路哎，伢的那背里的，我的来些里的，估计家宝喏。
ဘောဟာဘာလဲရေးနေလဲပြန်ကာကြတော့တယ်ပြန်ကာကြတော့တယ်မော်လမြိုင်တွေပြန်ကာကြတယ်အဲ့ဒါမမျိုးကရေးတာဖြစ်မယ်နော်ဘောဟာနဲ့မမျိုးနဲ့ညှိနေပြီတော့နော်ဟောမန်တို့ပြောနေနေပြောရပါရဲ့ဟုတ်လားဒီမှာရေးပြီးပါဦးညာဒီမှာကြည့်ကြည့်ပြီးပါပါခဏခဏရေးဟုတ်ပါပြီဘောစီရဲ့ဟုတ်ကဲ့ပါမေးတတ်တယ်နော်ငါတပည့်တွေခတ်တဲ့ပွဲကိုငါ့ကိုဘယ်ရကြိုက်လဲမေးတာကိုကကိုကြုံမှုရှေ့ကနေကိုကြီးဖယ်ပေးပါနော်မမတုတ်ကြောင်သားတွင်ငယ်မိသွားပြီးကြံကြောင်းကောင်းပါတယ်ဗဇာတဲ့ဝင်မယ်ညီဗဇာတဲ့ဝင်မယ်ဗဇာဟာပြီးတော့မနေနဲ့ကဲအမကတော့ဖိုးဖိုက်ပါဗျာနော်ကျွန်တော်တို့ဟုတ်ပါတယ်ဗျာနော်ကြာပေါ်တဲ့ဝါတော်တဲ့ဥမာထင်းလာခွေတဲ့ဒါကတော့ထိုင်းနိုင်ငံရဲ့ရှုံးပွဲအနည်းဆုံးသောနှစ်သင်းဒါရှင်ပြိုင်နေတာဖြစ်ပါတယ်ဗျာနော်ခွေငယ်ရှေ့ကိုဖြုတ်ချထားတဲ့ကောင်းကောင်းမာတင်လိုက်ပြီးចောင်းသားကိုကျွတ်မိသွားပြီးမာတင်လာတဲ့ចံចောင်းကောင်းကောင်းပြန်မိထားတဲ့ဝေးပါတယ်ဗျာနော်ជីလာជីလာလည်းပဲជីလာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကဲဖိုက်អော်သွားပြီဗျာအမှတ်ကတော့ကျွန်တော်နော်ကြီးတွေကတော့ကဲလေပဲရှိသေးတယ်တဲ့ကျွန်ညာနဲ့ဆရာကြီးကကောင်းတယ်နော်ကျောင်းသားတော့အကောင်းစားဆိုပြီးတော့ကျွန်ညာနေပါတော့ဟုတ်ပါတယ်ဗျာဒါပေမဲ့ကျောင်းသားလည်းတော့မောင်းသားတယ်ပဲဒီလိုโอเคပါရှေ့ညီလေးရေနေနေလောက်ဖယ်ပြီးပါလားဖယ်လိုက်ရှင်လုံးလိုက်လွတ်ပေးပါကဲဒီပြာကြံကြောင်းလည်းအကြံလေးမောင်းမြိုင်မရသေးပါကြံကြောင်းလည်းအကြံလေးတောင်းနေတယ်ဟုတ်လားကိုဆရာကျောင်းသားတော့ကောင်းစားနေပြီအခုချိန်ပါတော့ကျောင်းသားကောင်းစားနေပြီယူမယ်တဲ့ကျောင်းသားတစ်ထောင်ကျောင်းသားတစ်ထောင်မျိုးမြင့်ကျော်ဘယ်မှချိသွားမိမဟိုရမ်းချစ်တတ်တဲ့ညီလေးရေတော့เนาะမစင်ကြမဟိုင်းလိုက်ပါအမှတ်တူနေပြီเนาะယူလို့ရတော့โอเคบอสิคณะซ้อมไปเนาะจองมากองมาในเฉยมาบลูมาฮัลโหลบอสิแท้อยู่บ่โอเคโอเคยาบีบอสิแกไดมอขอท้าบาดิเปียเนาะดีแล้วไม่ชัวร์อยู่โอ้ไปไม่ยาแกจุนญาจุนญาจุนญาอภงป่าร่อล่ะนะเนาะมาเป้จ่อทุบนี่แหละညမအောင်ပြောပါမန္တော်လုံးပဲဆာဘီဆာဘီโอเคไปดูก่อนวิ่งไงซาไปไปดูตัวแกพี่อ่ะโอเคบอดี้จองตาบักก็นี่ไล่ตาจองตาบักก็นี่2000ขัดดูยาพี่เนาะบอดี้นะครับโอมากูตะเกียงโหไปท้าแล้วกูแล้ว9ไหนโหลาเปลี่ยนเนาะเนาะใช่โหชอบโหชอบโอเคเอาก่อนโหบาขะเนี่ยเนาะเอาหมดนะยาละมาโอ้ขอซาตูรีเว้ยตู้ละปุ๊กค้านเกตายออกแทขอทาบีเปียเนาะจินเราโอ้อําตึออมเมตตาเด้มะไหนเนี่ยผุ๊กจีตอซู้นี่ขณะเลียเปียเนี่ยพุงมาไอ้นาเนี่ยปยุกจะตัวเลยเว้ยมัมม่าမျိုးปอกแก่ได้ไม่ลุบานเนี่ยเนาะมัมม่าမျိုးนี่นะเลยเว้ยนะดิเปียตองยาปูเลยดิซูราดิบาก็มอลเลเมียน3กูอีมอลเลเมียนไม่ยาล่ะโอเคเนาะนะအစမောလမြ3နဲ့ဟောမှာပြုကြတော့ကောငါ3နဲ့အဲဟွာဆယ်ပဲဒီဘောရတော့ဂျီနိုလည်းကောင်းပါတယ်ထူတာလေးသားတွေလည်းဟွာတော့ဘယ်ရယူမလဲညီဘယ်ရယူဖို့လဲဆိုတော့ဘယ်မှမသိရဲ့အတွက်ကြောင့်ဘယ်မှမယူသေးဘူးပေါ့ဘာလဲကြည့်ရပဲပေါ့သိတယ်လေကျောင်းသားတို့ကောင်းကောင်းတော့သိတယ်ခွန်သားတို့လည်းသိတယ်ဒီဘက်မောလမြ3ရောက်မသိဘူးဘယ်ရကြည့်ယူမှာလဲကောအခုတော့ဆုံးဖြတ်မရတယ်ကိုလေဘယ်လိုကိုကြီးပြောတာမဟုတ်ဘူးโอเคโอเคโอเคဆက်ရမှာကောင်းကောင်းဟာကြံကြောင်းဆိုအဲ့လောက်ပြောတာနော်ไปๆๆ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 ๆ
ပြီးကြည်အရင်ကောင်းနေပြီးကြည်ရင်ပေါက်ပါလေရှင်းထားပြီးတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဝင်းမီမီကျော်ဟုတ်ကဲ့ဘောစီသောနာကျွန်တော်လင်းချပေးတယ်အကောက်ပိုက်ရှင်မင်္ဂလာပါနော်ဟေးဝင်းငယ်မိသွားပြီဗျာနော်သူဘာလို့မလဲကဲနားလဲမှုတွေလွဲသွားခဲ့တယ်ဗျာနော်ကျွန်တော်တို့
哦，对吧？北京阳光的，跟着来个刚刚没暖阳片。干嘛的？干嘛的？干嘛的？别弄了。哪里奥的？啊，没呀，这个不是。哎，谁打的？给高马的江丹。什么鱼？还有，快拿回来！快点拿，快点拿，快点拿！哎，哥，俺们今朝 review 来不哩？刚刚把个的房压不哩？咱们不咋分手嘛，咱们。不去讲，恁那里老乡为啥看面？姑娘，我阿弟没拉回来，压不老子？好个姑娘，我阿弟没拉吧？我变喏，明年嘛变完了，撇了喏。今朝我吃白茶比锅粥，今我比钱了。叫他米多比，刚刚同你扒拉个比，叫他变色拉比，你吃比，搞嘛嘞？那都标吧你，好个标吧你。哦，哎，不标。张大伯，看哪里干的？你不老有么嘞？哎，说那我们过鬼嘞，拉到他嘞，哎，叫过湖北包子的吃点啥了嘛？哎哎，好不？没读过么啦？没打完。好了。我把他们打了。他们爱听你妈的听没呢？你妈的他们演了？考试就来三楼搞呢。阿妈个就那路十派吧，别喏。阿妈十派吧。Hello， 宝弟，那他们多管呢，宝弟，来大家十，莫来免派啦，油汤莫来。好个好个，宝弟。对呀。哎，不老米多啊，比比啊，喏，就那路。哎哎，伢人太太来没？都罗没油肉的你。哎，不不耶，都罗没油肉的你。说那，阿妈都罗边油没多，够太他比来没喏？好的，不是呀。给就阿妈呗，得吃一杯炖米了没有？不是在这里，别你了没有？给刚刚吃过了，包多给他批点多。Seven five 吧。哎了，哈。哎，哎，快去外边喏，这条路。给，来大家呢，摸了面一个喽，他这条路。把他妈乌总对手木马喽，这条路他手摸的哪种到底的？胡子。不是在的，哎嘛，手摸里面，龙华。胡子，你没叫住，胡子。啊。叫俺张满的喏，张满路没俺平生都没得宝宝了。就都没养不穿呢，都稀罕的了。起码一头狗的不来吧，后来狗没没交易了呢。啊，交进来了。北京北来了，后来就到北来边了。北京你过来，北京北来吧。那来那交三百个来没压着吧？不，没了没压着来没油着吧？喏，皮皮用些的嘛，他们没压着。OK， 都过海。给刚刚了，今朝我们到小毛他那边。刚刚米多比，马林来的江大，我叫米多比，马林来的布罗德比，阿们嘞，跑嘛喏，马路边。哎，
ချက်ရှုပ်တစ်ချက်ရှုပ်နေမှာကျွန်တော်ရဲ့ရှောင်းလင်းကတော့တစ်ချက်ရှုပ်သူ့မိမကိုကာကွယ်နေတာကာကွယ်နေတာကျွန်တော်ဟိုဟာဝမ်းချခြင်းလေလို့ဟိုဟာဝမ်းဝမ်းချခြင်းလို့တဲ့ဒီမှာနော်အားလေးဟိုရမတွေ့အောင်လည်းလည်းနေမတွေ့အောင်ကဲကျွန်တော်တို့ဟာဝမ်းဝမ်းချကြပါလေတဲ့ဒီမှာကျွန်တော်တို့အုံးရိုင်ကတော့ကနေပြောအုံးရိုင်ကတော့ရေရေရောက်ချီလို့နည်းနဲ့အနောက်ပါတပြန်ကြည့်ရတာဘူဘကမင်းတို့ဘယ်ဘက်ပြေးရလဲအေးပြေးပါဦးမာအချိန်နဲ့ဟူးစာကဲဒါကြီးတော့ကျွန်တော်တို့မြူးကြွနေတဲ့ဟူးစာပဲဖြစ်ပါတယ်နော်ကဲဘောစီဥတိုင်းမင်္ဂလာပါမင်္ဂလာပါဟုတ်တော့ကျွန်တော်တို့ဟာအများစုနဲ့ချီစီထွားရင်တိတ်မကောင်းဟမ်တောက်ပါဘုရားကိုဘကြီးတောင်းနေအချိန်ပဲညီမဟမ်ဟုတ်ပြီငါသူစေကျွန်တော်40နှစ်နော်ဘာပါလဲကိုကြီးဘာပြေကိုကျွန်တော်လည်းဘာအားမရဘူးကဲကျွန်တော်တို့ဖနက်လဲအောင်မယ်လေဗျာနော်ကြံချောင်းကတော့ဖနက်လေးလဲအောင်မယ်လေလဲမသိလဲစင်တာလားကဲကျွန်တော်မီးလေးခဏတော့ပိတ်ပေးပါနော်မော်စီကရုံးမှာတယ်အာကြီးနေတယ်ဟုတ်တယ်နော်ဂျပန်ကရုံးလားဟာတယ်ဟုတ်တယ်လို့ဘာပြေစိတ်တယ်မထားနဲ့ကျော်လည်းပါဘူးကျော်လည်းမလားပြောပြောပဲကိုအောင်ကိုလည်းရေကိုကြီးမင်္ဂလာပါလို့ဒီကစုံရင်တော့ကျွန်တော်ကိုအဲရီယယ်လောက်တာလေးတွေအတင်ပေးပါအောင်နော်ကိုကြီးကျွန်တော်လည်းဒီတိုင်းလောကတွေကိုခြေစုံပစ်ပြီးဝင်တော့မလို့အလုပ်တွေပါထွက်ပြီးတော့ကမင်းကမှကြောက်ရသေးတယ်ဘာလဲကျွန်တော်တို့ဆရာတေးဆရာမင်းကျုံဆိုရေးထားတယ်ပေါ့ဝါသနာကိုအရင်တီလို့စီးပွားရှာဝမ်းမဝခဲ့ပါဘူးအဲ့လိုမျိုးလည်းဖြစ်မှကြောက်ရတာကိုရီအနေထားသိရမလားကတော့မှမျက်နှာဇိုးနဲ့ကွာတဲ့ကိုဟာအတိုင်းပဲဖဲအောင်လည်းအိုက်တော့ကတော့နဲ့ကျွန်တော်မဟုတ်ပါဘူးတဲ့ဟုတ်ပါပြီတော့ကိုကြီးဆောလဲပြောရတယ်ပြောညီမလေးရေညကြိုင်နှိတ်ခိုင်းလိုက်တဲ့ကရုံးကိုတဲ့ဟုတ်တယ်တဲ့နှိတ်ခိုင်းမှရမယ်တော့မှကာမပေးဘဲနဲ့ရှောင်းပေးလိုက်တယ်အောင်မှသူ့မိမလက်မှန်သွားတယ်ကျွန်တော်အုံးရိုင်ကရုံးကတော့လှုပ်ချလိုက်တယ်ဘောစီနည်းနည်းလေးရှောင်းပေးပါโอเคရပြီနည်းနည်းလေးပဲဟုတ်ကဲ့ဟုတ်ကဲ့ညနေဇိုးကြီးနေတယ်ဟုတ်တယ်နော်ပြေဖြိုးအောင်ကိုတဲ့ဘယ်နဲ့ဘယ်ပတ်ခိုင်းမှာလဲဟုတ်ကဲ့ဟုတ်တယ်လို့ကင်းလေးညီလေးမင်္ဂလာပါလို့ချစ်ချစ်ရေနော်ချစ်လေးမင်္ဂလာပါနော်ကြောင်းသားချင်းတင်ကကြွားရဗျာကောင်းကောင်းချင်းတင်နော်ချင်းတင်ကွာပါလားချင်းတင်ကွာဂျပန်ကတော့ဟုတ်တယ်ဗျဘေဂျီမတ်နေတာကိုရန်ကုန်လာတယ်အာကိုကြီးမဟုတ်ပါဘူးလို့နော်ဒီမှာတော့ဘေဂျီတာဝန်ယူထားတာတော့ကျွန်တော်တို့ဒီမှာဒီမှာဘေးကြီးကတော့ကျွန်တော်တို့ချစ်စမ်းမောင်တို့เนาะလေဂီတာမတီးတဲ့ချစ်စမ်းမောင်တို့เนาะကောင်းကောင်းမတင်လိုက်ပြီးចောင်းသားဖတ်သွားပြီးပြန်မိသွားပြန်မိဘယ်ဝဏ္ဏဘရောကောင်းပါလေဗျာเนาะကျွန်တော်တို့ညီငယ်ပကင်းနာမည်အရင်ကပါလေဟုတ်ကဲ့နာမည်ရင်အောင်ရင်လင်းပါဗျာစတာတော့စတာပါเนาะမလိုင်သားလေးညီလေးမင်္ဂလာပါเนาะကောင်းကောင်းချင်းတင်တာတွေကြွားနေတယ်ဟုတ်ကဲ့ဘလော့ကြံချောင်းဘလော့ကလည်းကျွန်တော်တို့ National တဝက်ကြည်သာတဝက်ဗျာဘလော့အကောင်းနေเนาะအိတ်စစ်လားဟုတ်လားညီလေးဟုတ်တယ်ဗျာအိတ်စစ်ပါအမတ်ကအဲ့ကျွန်တော်မန်းနေတခုမကြံလိုက်ဖတ်တော့မယ်ဗျာနော်ကျွန်တော်နောက်ဖုန်းလုံးလုံးနဲ့ဘေးကြီးရတော့ကျွန်တော်ပိတ်ထားပါတယ်နော်ကြံချောင်းကန်ခွဲပြီးကောင်းလိုက်တယ်ဗျာနော်ကောင်းကောင်းလေးလမ်းချောင်းကိုတော့မှန်အောင်ခင်းထားနိုင်ခဲ့တယ်ဗျာနော်ဒါပေမဲ့ကြံချောင်းရဲ့ကန်ချင်းကရေတွေကဖြန့်မြင့်တဲ့ကိုမြန်နေတော့ကောင်းကောင်းနဲ့တားမနိုင်ဘူးဖြစ်သွားတယ်ကောင်းပါလေကိုဝနာတယ်ဟုတ်တယ်ညီမလေးဆောင်းနေဝေနော်ကျော်လေးညီလေးကျော်လေးကရင်လေးမင်္ဂလာပါနော်ကိုရံကုန်တို့ဖွဲ့မလာပါဘူးဗျာနော်ကိုရံကုန်တို့ကမင်းရမပြန်သွားတာပါမတင်ထားပြီးကြောင်းသားကြားပါတယ်အိုင်ရွန်နှစ်ယောက်ဆော့တာပဲဟုတ်တယ်ဗျာကောင်းသေးနော်ကဲကျွန်တော်ရှေ့နေနေတိုးမှရမယ်နဲ့တို့လေဗျာမနာဖိုက်တာမခတ်ဘူးလားတဲ့နှစ်ပေါက်သက်သဘောမျိုးဆော့မှာပါကဲကျွန်တော်ရှေ့တိုးပေးမယ်နော်ရှေ့တိုးရင်ကိုကြံချောင်းရဲ့ခရူတွေနဲ့ပုံပြုတ်ဘူးဖုံးကလည်းကာအောင်ပါကွာဖုံးကလည်းမဝဲဂျပန်ကရုံးကိုမေးပေးပါကိုပကင်လို့တဲ့ယူပါဖြောင်းကျင်လားလို့တဲ့ဂျပန်ကရုံးကဖြောင်းမိသားပါနော်ဂျပန်ကရုံးကဝနာယေအေးဝနာယေဘရုံးနဲ့တက်ညှိသွားခဲ့တာဖြစ်တဲ့တော့နိုင်စစ်ပါကဲဒီမှာကျွန်တော်တို့ဒါရေခဲလူသားကောင်းကောင်းလို့ခေါ်ပါတယ်မနေ့တနေ့ကမှသူ့အမေကနေမှကျွန်တော်တို့ဒါဘာလို့ပြောမလဲအမွေပေးလိုက်တဲ့နော်ကျွန်တော်တို့မိဘမြင့်တာကျိုးလေးကိုလယ်ဘင်းမှာဆွဲထားပါတယ်နော်ညီလေးညီလေးလည်းပဲအကျိုးလေးရပါတယ်မြေကောင်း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 ကတော့ကြံချောင်းကိုပဲဖိုးထားတယ်ဗျဝနာဟာကောင်းကောင်းမိသွားပြီကျောင်းသားကောင်းပါတယ်ကောင်းကောင်းရဲ့ချင်းစေကြီးရတယ်ဗျာနုံပါတယ်
ချိုးစိုးချိုးစိုးအယောင်နေသိမထွက်ပါနဲ့လို့ချိုးစိုးနော်ဟာအဘာမန်းတော့ဟဲ့အဘာမန်းလာတော့ဟဲ့မင်းမန်းမှုန့်နေရတာဝီကောဝီကောချိုးစိုးနေချိုးစိုးနေရမ်းလို့ပြင်လာတာတော့မှကြောင်းပါရတယ်ချမ်းလေးရေးလို့မင်းဂျိုဆိုးလေလားထိုင်းလို့ဒီမှာအယောင်တွေထွက်နေတယ်ကွာအဲဒီကဆောင်းတဲ့အိပ်ပြီးအိဒီယဘောပတ်သက်တထုတ်ထားလို့အဲကောပြောတာတသားကြီးကိုတဲ့မလေးကနေအမြဲအားပေးနေပါလေဟုတ်ကဲ့ပါမလိုတာတွေမပြောနဲ့ဗျာတဲ့မင်းကိုပြောနေတယ်လို့ဂျိုဆိုးကဟောမှာလိုတာမပြောဘူးအားပေးနေပါလေရှင်တဲ့ဟုတ်ကဲ့ဗျာအမေမြတ်နိုးကျေးဇူးပါနော်အားပေးမှုအထူးကျေးဇူးတင်ပါတယ်ကိုချွတ်မနေနာပြီးကြံချောင်းကန်နေကောင်းကောင်းမိတာလေရလက်ဖြေရတော့မလားပါကဲ့ပြန်မှုပြန်နော်ရန်ကိုကြည့်လို့ကောင်းတယ်ဗျာပွင့်ရတော့စစ်နိုင်လားဟုတ်လားစစ်ဟမ်စစ်ဝမ်းကိုရောက်ပါလားဟမ်ကဲအမှတ်ကတော့ကျွန်တော်တို့စစ်အလဲပန်းဗျာနော်ကျွန်တော်တို့ဟုတ်လားလက်လားဩလက်ပါတယ်လက်ပါတယ်ဗျာနော်ကျောင်းသားကောင်းပါတယ်ကျောင်းသားရဲ့အချက်ချင်းနေနော်ကျွန်တော်တို့ကိုပကင်ကောင်းကောင်းကိုတော့ဝမ်းဝမ်းချပါလားတဲ့ကြည်ကျင်လို့ဖိုးမှပဲရမယ်ဒီတိုင်းတော့ရမှာမဟုတ်အာကြီးနဲ့နော်မန်လည်းမတ်တက်တယ်တော့ဖိုးရင်တော့မှဒီကောင်းလေမင်းမှကျိုးရပါတယ်မလွယ်ကဲကြံကြောင်းချပေးပြန်ပြီကိုကျွတ်မနေနာနဲ့မိပြီဗျအိုင်လုံးကတော့ကဲကျွန်တော်ပြောတဲ့အတိုင်းပဲဗျာကောင်းလိုက်တဲ့ကျောင်းသားကျွန်တော်ကြိုသိတယ်နော်ကျန်ကြောင်းကန်ချင်းကွာလို့ရင်ဆယ်မှာဗျဒီဘက်ကနှစ်ယောက်လုံးကျွန်တော်သိနေလို့ပါနော်ဝနာခရိုတလုံးလောက်ကန်ပြပါဟုတ်ကဲ့ကျွန်တော်ပွဲပြီးတာနဲ့ကျွန်တော်ညီလေးကိုပွဲထုတ်လိုက်ပါမယ်နော်မေးပြေလုံရင်းနဲ့ကန်ပြခိုင်းလိုက်ပါမယ်နော်ဖိတ်ချုံလုံးတိတ်တိတ်ကြီးကြီးလုံးကန်ပြပဲကဲအမှတ်ကတော့ကျွန်တော်ပြောလို့ပဲဗျနော်11ဟုတ်လား11စစ်ဖြစ်သွားနေတူတယ်ကိုချုပ်ကြီး11လားကဲ11စစ်ပါကျွန်တော်ဒီပွဲကိုတာဝန်ယူပြီးတော့ဒိုင်းဖြစ်နဲ့လှုပ်ဆောင်ပေးနေတာတော့ကျွန်တော်တို့ထိုင်းနေကိုတစ်ချိန်ကကောင်းကောင်းကြီးဆုံးမခဲ့ဘူးတဲ့ဒါအယုတ်ကြီးနဲ့ချုပ်ကြီးပါဗျာနော်ကျွန်တော်တို့ဒါကိုချုပ်ကြီးကတော့ကျွန်တော်အိုက်တော်လို့ပြောလို့ရပါတယ်နော်ချုပ်စားဖက်ကပထမဆုံးစမြင်ခဲ့ဘူးတာသူရဲ့နာမည်နဲ့သူ့ရဲ့ချုပ်ကိုပဲမြင်ဘူးခဲ့တာဗျာနော်အမတ်ကကွာလာကြည်လာတယ်ဟုတ်တယ်ဗျာမထင်မှတ်တာတွေဖြစ်ကုန်တယ်နော်ကောင်းဆုံးနဲ့ကိုကြောင်းနဲ့ဟုတ်ပါတယ်ဗျာနော်ကျန်ကြောင်တလုံးထုတ်ထားပြန်ပြီဝနာဘရောနဲ့ကြောင်းသားမိပြန်ပြီကြောင်းသားကောင်းလိုက်တာဗျာပါတယ်เนาะကျွန်တော်တို့တမန်ကြီးကိုโจโซအယောင်နေမထွက်ပါနဲ့လို့โจโซရေအယောင်နေတိတ်မထွက်ပါနဲ့เนาะအယောင်ဟာနှွေခေါခေါမှာလာတာဒီညပဲရှိရအယောင်ထွက်မရမယ်ဟာတော်ဆိုးနေအဲ့မင်းနှွေခေါခေါမှာလာတာဒီညပဲရှိရမင်းတားမပြောသေးတော့တိန်နောက်ချိန်မှာလာတာပြီလာတာတော့မှလေပြင်းနေကြကုန်မယ်เนาะလေပြင်းလည်းမကြတင်ဘောလူချိတ်ဘေးလေတဲ့သူတို့အကြိုက်တဲ့သုံးတယ်ကျွန်တော်တို့အကြိုက်သုံးတယ်ဟုတ်ကဲ့ပါခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးဆက်ပေးပါမယ်နော်ပွဲတွေ네သွားတဲ့ချစ်ကိုကြီးဟုတ်ကဲ့ပါညီလေးမတင်ထားပြီးကြံချောင်းကောင်းပါတယ်ဗျာနော်မိန်းကလေးမှန်မယ်တွေ့တယ်နော်တဲ့စစ်တူစစ်တူဟာချမ်းလေးမနာလို့မဖြစ်ပါနဲ့လို့ဘာလို့မိန်းကလေးမှန်မယ်တွေ့တာတော့အကုန်ဖတ်ပေးနေတာပဲကိုပကင်းနဲ့ပါလေအမတ်လေးခေါ်ပေးပါလားအမတ်ကကျွန်တော်တို့စစ်တွဲပါဗျာနော်1K ပြည့်ရင်노ပြပါတယ်ဟာတော်ဆိုးလားဗလားကျန်းလိုက်노ရတာမရှိဘူးခုနကကျွန်တော်တောင်းတာလစ်ပိုပဲရှိတယ်ဆက်ပေးကြပါတယ်ဟုတ်ကဲ့ပါလို့ကိုရန်ကုန် FC ရဲ့เนาะဆက်ပေးပါမယ်เนาะအားကြီးကိုအေးဆွေးကဲကိုရန်ကုန် FC ကတော့ဒီဘက်လှိုင်းသားရအောင်တော့ကြွေးကြော်ထားတယ်ဗျာเนาะသူ့ကြိုက်သုံးကိုကြိုက်သုံးဆက်ပေးပါတယ်ကျွန်တော်ပွဲပြီးရင်ဆက်ပေးပါမယ်เนาะအားကြီးပါဟေးကျန်ကြောင်းခလိုနဲ့သူလစ်ခလိုနဲ့ဘဲခလိုကပို့ပြီးတော့ပေါက်လဲလာ။ကောင်းပါနဲ့။အမရောက်လာ။ဒီဝါလာပါဘောဒီရမရှိဘူး။ဟုတ်လား။ကျောင်းသားကောင်းလို့ပါနဲ့။ဟုတ်တယ်ဗျာနော်။ကဲ7တွဲပါအမကတော့။သူလစ်ခလိုတော့ဘဲမိမလဲတဲ့တော့ဆိုးနေ။ဝင်းငယ်ချုပ်ထိုးထားပြီးဝနာတလုံးချပေးတယ်ကောင်းကောင်းမတင်ထားပြီးကောင်းလိုက်တယ်ဗျာလှိုင်းသားရကျောင်းသားရဲ့ဘလော့ခွဲပုတ်တဲ့ချင်းတွေကတကယ်ကိုတော့တော်တော်ကောင်းပါတယ်နော်မထင်ရဘူးဗျာဂျိုဆိုးစကားတွေတအားများလာပဲတဲ့ဟုတ်တယ်နော်ကျွန်တော်ဟုတ်တယ်လို့ဂျိုဆိုးကတော့နော်ဂျိုဆိုးကတော့လောလောဆယ်ဝလုံးကောင်းနဲ့လာတာနေပါတယ်ဗျာဒီကောင်ကလာတာနေတယ်ဟုတ်ကဲ့
จันจองนี่มาเว้ยโทรท่าล่ะเปียกองๆก็เราเจอเราเนาะกองไล่ล่ะจันจองน่ะพอลงใจดิเฮ้ยဟုတ်တယ်ဗျာเนาะจองตากองลงเนี่ยဗျာဟုတ်ပါတယ်เนาะကျွန်တော်တို့အမစူရိတ်မင်္ဂလာပါเนาะညီလေးဟိန်းထက်ခရူကပိုကောင်းပါတယ်ဟုတ်ပါတယ်ဗျာเนาะဝေဟင်မှာတိတ်ငတ်မြေပြင်မှာဟိန်းထက်ဆိုတော့ကျွန်တော်တို့မောင်ဟိန်းထက်ရဲ့ခရူတွေလည်းကောင်းပါတယ်လို့ကောင်းကောင်းဟာကောင်းလိုက်တာဗျာအဲ့လုံးဆယ်သွားတာကြီးကြောက်စရာကြီးအိုးကောင်းကောင်းတော့ကျွန်တော်တို့เนาะမင်းကနှစ်သားလားလို့တော့မေးရမလို့ဖြစ်နေပြီဗျာเนาะကျွန်တော်တို့ကိုရအောင်ပြောသလိုဖြစ်အောင်နဲ့ဆက်ပြီးကြည့်တဲ့ကိုပကင်းနဲ့ဧပွဲဖြစ်ကြည်ရောကြည်ရမှာရောအရန်ကောင်းမဲ့ပွဲပါဟုတ်ကဲ့ပါနော်ကဲပြိတ္တတွေရှေ့လျှောက်ပြီးအစိတ်တက်စီမဲ့ပွဲကောင်းနေရတော့ကျွန်တော်တို့အသေးတောင်းလို့ပွဲကောင်းလာမှာတွေကတော့အများကြီးရှိလာပါလိမ့်မယ်ဗျနော်တွဲပဲလားဟုတ်လားတွဲပဲလားဗျာတွဲပဲရှိသေးဟုတ်ကဲအမှတ်ကတော့တွဲဆဲပြီးမှာဗျနော်ကျွန်တော်တို့အမတွဲဆေးပြင်မှာအေးဟုတ်တယ်တဲ့ငါတော်တော်ရှုံးသွားတယ်ကွာအဲ့လေကောင်းကောင်းကဲထွင်းငယ်ဒီကိုထိုးထားတယ်ဗျချုပ်ကတော့မာတင်လိုက်ပြီကဲဘလုံးမိသွားတာဆိုပေမဲ့ဒီဘက်မှာကြတဲ့အတွက်ကျွန်တော်တို့ဒါမော်လမြိုင်ဘက်ကစပိတ်ရမယ်ဗျနော်ကဲအမကတော့7တွဲပါဗျအကကြီးပွဲမရှိပါဘူးဗျနော်အေးစီကြီးပြသေးတယ်မမအတန်ဟိုးတယ်ပါနဲ့နားထောင်နေတယ်။ဩဟုတ်ကဲ့ပါမမကြီး။ကဲကျွန်တော်ပြောတယ်ဗျာအကြောင်းသားကိုတော်တော်အတန်အောင်ဘိုက်ပေါ်မှာဘလော့ရှင်ကန်ဖို့ကတော်တော်ခဲရင်းပါတယ်နော်။တိုင်းတိုင်းအကြောင်းသားတို့ကလစ်ဖိုက်တာပြောစရာမလိုဘူးတဲ့။စားပြီးအာနေတာတခုကလွှင်ဟုတ်ပါတယ်နော်။အဲ့ပါမှာအလုတ်သွားလုတ်ရရမယ်တဲ့ချင်းမွဲတွေလည်းကြည့်အောင်ဟုတ်တယ်ဗျာနော်ဒီမှာမှတော့အလုပ်လေးလုပ်ရမယ်ချင်းပွဲကောင်းတယ်လေကြည့်ရမယ်ဟာကောင်းပါတယ်ဗျာကြံကြောင်းနော်ကိုပကင်ကတော်ကီတွေပြောဖို့စကလုံးရှာရင်းနဲ့အမှတ်ပြောတောင်ကြောင်းနေတယ်โอเคလို့ဘောစီရေလို့ဘောစီနော်ဒါပြောတယ်လို့ညီလေးနည်းနည်းတိုးပေးဟိုဘက်အေးရပြီနောက်နောက်ဆုံးကြည့်ရတယ်နောက်နည်းနည်းဆုံးရရပြီကိုကလွတ်တယ်လွတ်တယ်လွတ်တယ်ဘောစီဟုတ်ဟုတ်တယ်ဗျာကြောင်းသားရဲ့တွန်းအားတော့ကျွန်တော်တို့ဘိုအားတစ်ထောင်လောက်ရှိပါတယ်နော်ဟာကောင်းလိုက်တာဗျာအဲ့လုံကြီးအမတ်ကကျွန်တော်တို့တွဲဆဲပေးမှာဗျာနော်အမတ်တော့ရှောက်ကျွန်တော်អော်ပေးနေပါတယ်နော်တွဲဆဲပေးမှာကိုဇီယာဥယေနော်အမတ်ကတွဲဆဲပေးမှာဗျာ12မှတ်9မှတ်ပါနော်ကိုရှိရနေနေရှောင်ပေးပါရှိတတရပဲဟာကောင်းလိုက်တာကြံကြောင်းဝနာရဲ့ဘလော့အောက်ကနေခွဲကန်သွားခဲ့တာဗျာနော်ကျွန်တော်နာမည်အရင်ကစိုးနိုင်အောင်ပါဗျာနော်ဒါကျွန်တော်ညီကိုမောင်နှမတွေတော့ကိုလက်လို့လဲခေါ်တယ်ဗျာနော်နာမည်တွေအများကြီးပါနော်နာမည်ကျွန်တော်နာမည်တွေအများကြီးပါနာမည်တွေလိုက်မှတ်နေတော့မနေဘူးဗျာမုံမာဘတ်မှာဆိုရင်တော့အီမူလို့ပြောရင်လူတိုင်းသိတယ်စိုက်ကားသမားဆိုတာသိရနော်ကျွန်တော်ကျွန်တော်ဘူးကွန်ပလင်းကိုကောက်တာဆိုတော့အကိုတို့ရေကျွန်တော်တို့တအားရိုင်းနေမှန်နေမမှန်ပါနဲ့နော်အကိုတို့ကမှန်နေမှာအယောင်တစ်ယောင်ရန်နေဖြစ်နေတော့ကျွန်တော်ကပွဲလွှင့်ရတာစိတ်မပြေဘူးဗျကိုကြီးတို့ကျွန်တော်ပေ့ထိမှကြောက်တော့နော်အရန်ကြီးဆဲဆိုတာလေးတွေမလုပ်ကြပါနဲ့တော့ကျွန်တော်တို့ဒါရင်ကျေးတိမ်မွေ့စာလေးပဲကြောက်ကြောက်ကဲဘလော့မိသွားခဲ့ပြီကြံချောင်းရဲ့ဘလော့နော်ကျွန်တော်တို့ရမယ်ကိုကြီးလေးရမယ်အေးတွဲပါဗျနော်ကျွန်တော်တို့အဲလူကြီးမင်းတို့ဆဲဆိုလိုက်တာကလူကြီးမင်းတို့အတွက်ကောင်းကျိုးရလဒ်တွေဘာမှမရှိပါဘူးเนาะလူကြီးမင်းတို့ရဲ့ဒါမိဘတွေနဲ့လူကြီးမင်းတို့အတွက်ပဲထိခိုက်ပါလိမ့်မယ်เนาะအဲကြောင့်တောင်းနေတောင်းမဆဲပါနဲ့တော့သူ့ဖန်ကိုဖန်တော့အဲဖန်တွေကိုချစ်တာတော့ကျွန်တော်တို့လက်ခံပါတယ်เนาะဘယ်ကစားသမားနေနေတန်းတူညီမြအားပေးရင်အကောင်းဆုံးပါပဲဗျငါဇွဲတွေမဆွဲကြပါနဲ့เนาะငါဇွဲတွေဆွဲရင်တော့ကျွန်တော်တို့မလွယ်ဘူးဗျเนาะအဲဒါကြောင့်တောင်းနေတောင်းအမုံမပွားပဲနဲ့နှလုံးသားကိုဖြူးဖြူးစင်စင်လေးပဲမှန်လေးတွေရေးကြပါတော့เนาะပျော်စီကျက်စီကလပ်စီတဲ့မှန်လေးတွေမှန်ညာပါကျွန်တော်စားလို့နောက်လို့ရပါတယ်ကျွန်တော်မှန်ရင်ကြိုက်တယ်လို့မှန်လို့ရပါတယ်เนาะအကိုတို့တယောက်နဲ့တယောက်ရံမဖြစ်ကြပါနဲ့ဘာဖြစ်လို့လဲကျွန်တော်ပေ့ထိမှကြောက်လို့ကျွန်တော်တို့ပေ့တစ်ခါတစ်ခါထိသွားရင်ကျွန်တော်တို့မှတအားဒုက္ခရောက်လို့ဗျာဒါကျွန်တော်တို့ပေ့တွေထိသွားရင်လူချင်းမင်းတို့လည်းပွဲတွေကြီးရတာအဆင်ပြေမှာမဟုတ်ဘူးလေเนาะကျွန်တော်တို့အဲ့အကြောင်းပါဆဲတာဆိုတာလေးတွေဒါရိုင်းဆိုင်နေမှန်လေးတွေ
မမှန်ရပါနဲ့တော့နောက်ထပ်ထပ်ပြီးတော့ဒီလိုမှန်မျိုးတွေကျွန်တော်တွေ့မယ်ဆိုရင်တော့ကျွန်တော်ကတော့အဲမပန်းကျင်နဲ့ဘန်းပေးရပါလိမ့်မယ်ဗျာနော်ဘလို့မှတော့မအောင်မေးပါနဲ့နာမည်အရင်ကတော့မာမီပါတဲ့အာကြီးနဲ့လို့မလောက်ကြပါနဲ့ပြောအောင်နေတဲ့ဘာပြောရမလဲချစ်တယ်လို့နော်အညာပြန်လိုက်ခဲ့ကွာတဲ့အလဲခေါ်မယ်ကျွန်တော်လည်းကိုကြီးညာသားပါဗျာနော်ကျွန်တော်တမာရီစားတဲ့အညာမြေသားလေးပါနော်ကျွန်တော်တို့သခိုင်းတိုင်းမောဝခရံအီယာတို့မြို့နယ်တွေပါနော်ကျွန်တော်တို့ကကျွန်တော်ကတော့ဒီနေ့ကအဝေးတွေပဲကြောက်ကြည့်ရကိုဘယ်လိုပြုလဲလဲဘန်းလိုက်ပါတဲ့အေးလို့ဘယ်လေးတောင်းနဲ့တောင်းမစဲပါနဲ့ဗျာနော်ဒါစဲတယ်ဆိုတယ်ဆိုတာကကို့ခက်ခက်ခဲခဲနဲ့မွေးမြူလာခဲ့တဲ့ကို့ရဲ့မိဘတွေရဲ့တုံတင်ဆုံးမမှုမရှိလို့ပုံစံမျိုးတွေဖြစ်သွားနိုင်တယ်နော်ကျွန်တော်တို့ကို့ရဲ့ဒါမိသားစုကို့ရဲ့မိဘတွေရဲ့ဂုဏ်သိက္ခာကိုကောင်းကောင်းမွန်မွန်နဲ့အကောင်းဆုံးကို့အတွက်နဲ့ကိုမိဘတွေကိုသိခါမကြဆင်းခြင်းမှုဆိုရင်တော့မဆဲကြပါနဲ့လို့တရားနဲ့တရားเนาะကျွန်တော်ကအဲ့လိုပဲပြောချင်ပါတယ်မာတင်လိုက်ပြီးចောင်းသားကဲဝနာစီမှာပဲစာဖစ်ကပေါက်သွားခဲ့တယ်เนาะကျွန်တော်တို့9-12ပါအမတ်ကတော့ကဲအမတ်ကတော့မော်လမြိုင်ကဒစိမ့်စိမ့်လေးပဲတက်လာခဲ့ပြန်ပြီဗျာเนาะခြိုက်ပြီလीတဲ့ဘဲကင်စားမယ်တဲ့ဘဲကင်နေမစားပါနဲ့ဘဲဥပဲကျွေးပါမယ်ဟုတ်ပါတယ်တဲ့ဆဲကြပါဗျာတဲ့ကျွန်တော်အောက်ထင်းမာတယ်မဆဲကြပါနဲ့တော်စရာကိုကဲနင်းခွာလာမဟုတ်ပါဘာကြီးတော့ဘေးကြီးလားသူပြောတာကြီးဘယ်လိုရှိလဲတဲ့ဟုတ်လားဟုတ်လို့လားဟုတ်လားချစ်ကြီးเอ้ဆယ်ရှစ်ပဲอยู่ဘောလားချစ်ကြီးမကြားတော့ဒီဘက်ကဘောနွားရဲ့ဆီမှာမာနေထားပြီးចောင်းသားកောင်းပါတယ်កែទွေးနိုင်မှာឈីមွေးလေးပဲអាយុសိုက်ပါတော့တဲ့ဟုတ်တယ်លោកបោះស៊ីយេเนาะមកဘူးបោះស៊ីយេបានខានមកចောက်តាဗျကျွန်တော်ដាលីតောင်មិនេះឆេញនេះមិត្តឯតាတော့កូបកិនមកဘူးលោកကျွန်တော်ធីទွားមកចောက်តាបោះស៊ីអីណាចောက်អូជីយេប៉ាននេះអូខិនឡាတဲ့តော်ស៊ូနေពីលោកခိုင်းနဲ့ခတ်ကြဘူးလားခတ်မှာပါကိုပကင်နဲ့တွေ့ကျင်လို့အခုပဲတဲ့ချင်းကွင်းကိုလာခဲ့မယ်တဲ့ဟုတ်ကဲ့ပါလို့မစ္စတာဟိန်းထက်ရဲ့ကောင်းကောင်းတော့ဇောင်းချုပ်ထိုးထားတာတွေ့ရတယ်ဗျနော်ဘာပြီးចောင်းသားမိသွားပြီចောင်းသားကဲကဲဝနာဘလုံးနဲ့စားသွားခဲ့တဲ့အတွက်ဟုတ်နိုင်ပါအလုပ်တွေကကောင်းနေတယ်ကိုပကင်ရသေးလားတဲ့မရတော့ဘူးဗောစီမကြီးနော်အမတ်ကဟုတ်နိုင်ရောက်သွားပြီဗျအဲ့ဒါကြောင့်မလုံးပါနဲ့သွေးလုံးမစားနဲ့အပြက်လုံးတယောက်နဲ့တယောက်ကျွန်တော်တို့အဲကိုရဲ့အိုက်တော်တွေအတွက်နဲ့ဗောနော်ကိုတွေကဒါလိုင်းပေါ်မှာဒီလိုရန်ဖြစ်မယ်ဆိုရင်တယောက်နဲ့တယောက်အမုန်းပွားမယ်ဆိုတော့ရေမကောင်းပါဘူးနော်โอเคပါကိုဇော်မင်းရေနော်ဆရာကြတယ်ကိုဝနာရေဟုတ်တယ်ဗျာနော်ကဲဟုတ်နိုင်ပါဗျာနော်ကျွန်တော်တို့ကဲကောင်းကောင်းကတော့ဇောင်းချုပ်ပဲထထိုးတယ်ဗျာပါပြီဇောင်းချုပ်ဇောင်းသားခွေးငယ်ပါလာခဲ့ပြီချင်းကကြောင်းသားကိုကျွတ်မိသွားပြီ ကိုပကင်လှတော့သာရွာလှတော့ရွာကလားတဲ့လှတော့နေတော့အရာတော်မျိုးကနီးတယ်ဗျဒါပေမဲ့ကျွန်တော်တော့မရောက်ဘူးပါကိုဝနာပွဲတွေဆက်နေတယ်ကျွန်တော်အဲ့တော့ကက်ကြီးရဲ့မလာဘူးလားမလာဘူးဗျကက်ကြီးရတော့နော်ကနအမထငယ်မိထင်နေဟုတ်ကဲ့ចောင်းသားတလုံးထုတ်ပေးလိုက်ပြီကတလာကဲကိုကျွတ်မိသွားပြန်ပြီကြံချောင်းကောင်းပါနဲ့လက်ဟုတ်ပါအမကတော့ကဲအဖြစ်ဖြစ်နဲ့ရင်းခုံစရာတင်ပေါ်လာဖြစ်လာခဲ့ပြီဗျလက်ဟုတ်ပါကောင်းတယ်ကောင်းတယ်ဘာမှမပြောစောနာတလုံးလေးပဲနည်းနည်းဟွာလို့ကောင်းနဲ့တင်လိုက်လို့ဘာမှမပြောခြေဝင်နဲ့တင်လှတယ်အဲ့လိုချင်းဝင်တဲ့အတူတောင်တင်လို့ရချစ်ကိုနည်းနည်းလောက်ပေးပေးရပြီရတယ်ရှေ့တူတာတူလို့ရကိုင်းမသွားဘူးလားညီတဲ့အောင်မို့ညီလေးမလာဘူးလားဒီနေ့ကဲထွေးငယ်တော့ဗျံချုပ်ထိုးလိုက်ပြီဗျာចောင်းသားစီကိုចောင်းသားတလုံးထုတ်ပေးပြီးកောင်းកောင်းမတင်လိုက်ပြီ
ပရောဆွဲပုတ်ချပြစ်တာဗျာကောင်းလိုက်တာကြောက်စရာကြီးနော်အဲ့လုံးနေတကယ်ပေါ့လားဗျာတန်းပေါ်မှာចောင်းသားကိုပရောအဲ့လိုရှင်နင်းမို့ရတော်တော်ကိုရှားပါတယ်နော်အနိုင်နိုင်ဖိုက်ဖိုက်တာတွေထဲမှာတော့အန်ဒီလည်းရမ်းများတယ်ဗျာဒီလုံးနေရကဲအမတ်ကတော့ဟုတ်တန်းပါဗျာနော်ကျွန်တော်တို့ကိုကျွတ်မနေထားပြီကောင်းပါလေကြံကြောင်းကျိုးသားရကိုចောင်းရည်တဲ့ဟုတ်ကဲ့ပါညီမရေနော်ကျိုးသားနေပါတယ်တင်းမွဲရှိလားကိုတဲ့တော်သားလေးဟုတ်ကဲ့ကျွန်တော်လိုပါပဲနော်တော်သားလေးတင်းမွဲရတော့မတည်သေးဘူးဗျာနော်ကျန်ချောင်းတို့အခုပွဲခတ်အားကြတယ်တဲ့အရင်ပွဲတွေတော့မဟုတ်ဘူးတဲ့ပိုက်မြင့်လို့ထင်တယ်မဟုတ်ပါဘူးညီလေးအရင်တခါလဲပိုက်က9ပေ30အခုလဲ9ပေ30ပါနော်ကိုပကင်းပွဲကိုတဲ့စီစဉ်တင်ဆက်တာပဲလုပ်ပေးပါတဲ့အာမပေးပါနဲ့ကစားသမားတွေကိုဘောစီရေတို့ကျွန်တော်ကလည်းဒီမှာမြင်နေတော့မပြောပဲလဲမနေတတ်လို့ပြောလိုက်တာပါနော်ဘောစီရဲ့တပည့်ကြော်တွေကိုကျွန်တော်ဘက်ကံပြီးပြောတာမဟုတ်ပါဘူးလို့ခုနကကောင်းတင်နေချင်းကိုပြောတာပါနော်အသေးပြင်ပေးမတိဘူးမို့လားဟုတ်ပါတယ်လို့လူလင်ပြူနော်လူလင်ပြူဆိုတဲ့နာမည်ကိုကျွန်တော်သတိရနေသေးပါကျွန်တော်မန္တလေးရောက်ရောက်ချင်းပဲလူလင်ပြူကလပ်ကကျွန်တော်ကိုရှင်းခေါ်ခတ်လို့ကျွန်တော်ခတ်ဖူးသွားခဲ့တယ်။ကဲထွေးငယ်ဆယ်ချင်းကတော့ရင်ဘတ်ထိသွားခဲ့တဲ့အတွက်တိုင်ကတော့ပေါမဖန်ထားတယ်ဗျာနော်ကိုပကင်ကကိုကောင်းပါဗောတဲ့။ဘာလဲကိုပကင်နဲ့ចောင်းတိုင်းနဲ့တဲ့ပကင်ကန်တာဘသူကိုကောင်းလဲအမလေးမလောက်ပါနဲ့တော့နော်မနိုင်ကြပါနဲ့ကျွန်တော်တို့ကကလေးစင့်လေးတွေပါအပျော်သမားလေးတွေပါနော်မမအတန်ကြားရတာပျော်နေတာပဲမမရဲ့အာကြီးနဲ့လို့ကိုင်းထီကြလာအာမပေးပဲနဲ့လေဝါတာဗောကနာတို့ကိုခတ်ရဲတဲ့အတွက်ကြံကြောင်းတို့စိတ်ကိုအားပေးရမယ်ဟုတ်ပါတယ်နော်အားပေးပါကိုယ့်ရဲ့ idol တွေကိုနော်ခတ်တော့ဦးကျွန်တော် line ပြောင်းလိုက်ပြီမခတ်တော့ဘူးနဲ့မကျွန်တော်တကယ်ကကျွန်တော်ရဲ့အတန်းဘာလဲဆိုကျွန်တော် line လွှင့်ရမယ့်အတန်းကျွန်တော်သိသွားတယ်ကျွန်တော်ချင်းခတ်ရမယ့်တန်းမဟုတ်တော့နော်ကျွန်တော်ချင်းသမားမဟုတ်တော့ဘူး like တော့ပါကောင်းပါတယ်ကြောင်းသားဖိုင်းရိုက်နေတာပါဒါလို့တဲ့ဟုတ်ရပါဘူးလို့ခန့်ဝင်သူရေနော်အော်ခွေးဘူးကိုပြောတာလားဟုတ်မယ်ခွေးဘူးတို့ကတော့တို့စောပြစ်လားမသိကိုပကင်ပြောတာမှန်တယ်တဲ့ပိုက်ပေါ်ဆိုရင်တဲ့ဟုတ်တယ်ဗျနော်အကြောင်းသားကရှင်ပိုက်ဘူးကမလွယ်ဘူးဗျရတော့မှာပဲနဲ့ဟာဘရောညက်ပြီကွာအကြောင်းသားမိသွားပြီကဲကျွန်တော်ပြောတယ်မလားတားပေါ်မှာအဲ့လိုတင်းရင်မလွယ်ဘူးတို့အကြောင်းသား6ပါရိုက်ချတာဗျာနော်တကယ်ကြောင်းစရာကောင်းတယ်ကြံကြောင်းက physical ဘိုင်းဆိုင်ရာတွေဒါပြည့်နေတဲ့ fighter တယောက်မလို့ဗျာဒီလုံးနေအန်ဒီယတာအများပါတယ်နော်ကျွန်တော်တို့မာမီပကင်ကြီးဟုတ်ကဲ့ပါကိုစမ်းမောင်ဟာရောက်လာချစ်ကိုရဟာရငါချာကြုံမှန်မလားလုံးမမကြုံဘူးလှုပ်ထားပါကြောင်းသားလေကြီးကြီးရတာဘယ်လေးရတော့ကြောင်းသားဘက်ကလောင်းထားမှုရတယ်မကြောက်ဟုတ်ပါဘူးကိုပကင်ကားဝယ်ပြီးတာလားဒူးလေးပေါက်ကြရတယ်မလုပ်နဲ့နော်ဒူးလေးပေါက်ကြရတယ်မလုပ်ပါနဲ့လို့ဒီကောင်ချောင်းစကောရဲစကားမဝဲစီရကားမပါနဲ့ဆိုက်လို့ပါလေညလုံးဝါးတယ်မလဲကြည့်ပြရဘယ်လိုလဲကိုယ်ဘူးအေယာကျော်ဟောအေယာကျော်မင်္ဂလာပါနော်ညီလေးအေယာကျော်ကစားပွဲတွေတည်းပျောက်နေတွေ့ရရင်နော်ညာဖတ်ကျော်ကျော်ကြောက်ပြီပါလို့အစဉ်ပြေနေတော့မေ့နေတာလားအေယာကျော်အစဉ်ပြေနေတော့မေ့နေတာလားတဲ့ဒူးလစ်ကပြောနေတယ်နော်ဒူးလစ်ကဒူးလစ်ကညီအစဉ်ပြေတော့မေ့နေလားတဲ့အေယာကျော်ပိုက်တန်းပေါ်မှာအကောင်းဆုံးလူသားတော့ចောင်းသားပါပဲတဲ့ဟုတ်ပါတယ်ဗျနော်လက်ရှိကျွန်တော်လည်းထိုင်းမှာတော့အနိုင်ဖိုက်ထဲမှာတော့ဒါចောင်းသားကိုပဲမြင်မိပါနဲ့နော်ကျွန်တော်တို့တမ်းပေါ်မှာရှင်ရိုက်တဲ့လုံးနေပေါ့နော်ကဲပွိုင်တမ်းမှာပေါ်မှာလေကိုចောင်းသားဟုတ်တယ်ပြပြည့်ဖြူနော်ဟေးဟေးဟိုမှာအင်းသားလိုက်ရေးနေစီခဲ့ဘာလဲမိပရိသတ်ဒီအိမ်မဆိုးတွေမှတ်လိမ့်မယ်မင်းကလာလာပြအိမ်မဆိုးပြေးပါဘီဘီခဲဝနာဘလောက်ထိမှန်ပြီးတော့လွင့်စင်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့မော်လမြိုင်တမတ်တက်တယ်ဗျာနော် 1 point မှာဒီလေးကောင်းဝဲကားနံပါတ်လေးပြောပါရက်ရောရောညီလေးရောဒီမှာရောဟုတ်နော်ပြူသားထားကြပါပြူဟုတ်တယ်ကားနံပါတ်ကိုချဲထိုးပြီးမှစားမယ်ဘောမတော်စိုးနေဘောစီအိုင်းနေလို့
ดูเลท้ายยาวนี่ล่ะดูเลอ่ะจนเราအញ្ញာဘန်လင်ကဒူးလေးကိုပြောတာပါဗျာလက်ရှိသူမလေးမှာပါเนาะကျွန်တော်တငယ်ချင်းမလို့ကျွန်တော်စနေလို့เนาะအဲ့ကောင်ကိုတည်တည်ချင်းมาတယ်တဲ့ဒီနေ့တပွဲမှမစော့ဘဲနဲ့သူများပွဲထိုင်လောင်းတာတဲ့ဘလောက်ရှုံးလဲတဲ့ကိုပုလေးသာမေးကြည့်လိုက်ပါတဲ့ဒူးလေးမင်းကိုအေးအကျော်စာပြန်ရေးနေတယ်ကောင်းကောင်းမတင်လိုက်ပြီးចောင်းသားကောင်းလို့နေဗျာဘရော့အောက်ကနေနှိုက်ပုတ်သွားတာเนาะကျွန်တော်တို့တကယ်ကောင်းလို့နေဗျာခုကလည်းကိုယ့်ကိုကြောက်နေမှာမဟုတ်ဘူးကိုကပြန်ကြောက်နေရတာလေဟုတ်ပါပြီလို့အေးရကျော်ရဲ့ကိုပကင်းကအပြင်မှာပို့ပြီးတော့ပဲများတယ်တဲ့အာကြီးနေလို့အော်မဟုတ်ရပါဘူးဗျကဲအမှတ်ကတော့1ဟုတ်ပါဗျနော်အော်အေး1 point sorry ပါလို့မဟုတ်ဘူးဒီမှာဒီဖုန်းထဲမှာကြည့်ပြီးတော့မန်းလိုက်ဖိုင်နေမိသွားတာအမှတ်ကတော့ကျွန်တော်တို့1 point ပါနော်ကျွန်တော်တို့ကဲလှိုင်လာကတော့လက်ရှိနေသားမှာတော့ထမင်းစားလက်မှတ်ကိုကင်ဆောင်ထားခဲ့ပြီဗျာနော်ကဲထွေးငယ်ရဲ့ချုပ်စားပြစ်ထိုးထားပြီးဝနာတလုံးထုတ်တယ်ကောင်းကောင်းမတင်လိုက်ပြီကောင်းကောင်းပဲကြောင်းသားအဲ့ဒါကြီးတော့ကြောက်စရာကြီးလို့ဗျာကိုရကွန် FC မလာဘူးလားမလာပါဘူးဗျာနော်မိမသားဆန်တာပါတဲ့ဘကင်ကအပြင်းပါတယ်အာဘောစီကိုကျော်မိုးအားကြီးနေနော်ဝနာချုပ်ထိုးရမှာတဲ့အဲကောင်းကောင်းပဲရှာနေပါတယ်နော်ကိုဘကင်ကောင်းနဲ့မြင်ဘူးကျင်လို့ပါတဲ့ဟုတ်ကဲ့ချစ်လေးရဲ့ကိုကိုအဲချစ်လေးကိုကိုအေးပါညီလေးရေအကိုကလောလောဆယ်တော့ကိုတို့ဗန်လင်ဖားလေးတွေချင်းသိမ့်မခတ်ဖြစ်ဘူးညီရေနော်ပွဲတွေပဲလိုက်ပြီးတော့လိုက်လွှင့်နေရတော့ကောင်းကောင်းကစပစ်အသေးများနေတယ်ရင်ခုန်နေလို့ဖြစ်မှာပါကောင်းကောင်းနော်ခုမှဒါပြောရမယ်ဆိုလူပြိုပေါက်ဆလေးမို့လို့ပါနော်ကျွန်တော်တို့တီးရွက်လေးတွေလှုပ်တာမြင်အောင်ရင်ခုန်တတ်တဲ့အွယ်လေးမို့လို့ပါနော်သားသားကြီးဆက်ပွဲများမရှိဘူးလားလောက်ပြန်ပြီလို့ကိုစော်မင်းထွေးဟွာလောက်ဒီမှာကိုလုံးဝင်းမိုင်နဲ့လာနေပါလားဟွာနဲ့မင်းပြီကဲဘောင်းကိုမယ်ဘောင်းလုံးမာနေဗျာနော်ကျွန်တော်တို့ဝနာရဲ့ဘလွန်နဲ့ပဲ